ကဲအားလုံးပဲကျွန်တော်ရဲ့ဒုတိယချက်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်တို့မင်္ဂလာရှိသောညချမ်းလေးပါကျွန်တော်ချက်တော်မိတ်ဆွေတို့အားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့နော်ကျွန်တော်ချက်တော်မိတ်ဆွေတို့အတွက်ကိုကျွန်တော်တို့နော်မနေ့ကကျွန်တော်တို့တလင်းလာနေပေါ့ကျွန်တော်16ရက်9လပိုင်း2024တလင်းလာအဖွင့်တွေအတွက်ကိုအကောင်းဆုံးကျွန်တော်တွက်လို့ရထားတဲ့လုံးဝနော်ဝမ်းချင်းတစ်စုံနဲ့ main wall ကျွန်တော် main wall ကွက်ကလေးတွေကိုကျွန်တော်ပြောပြမယ်ကျွန်တော်မိတ်ဆွေတွေကတိတိကျကျလိုက်မှတ်ပြီးတော့မနေ့ကကျွန်တော်တို့16ရက်9လပိုင်း2024အဖွင့်နေ့မှာเนาะလိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတို့အားလုံးကိုကျွန်တော်ပြောပြမယ်ကျွန်တော်ချက်တော်မိတ်ဆွေတို့အားလုံးကကျွန်တော် channel ရအဲ subscribe ဆိုတဲ့စာတမ်းလေးကိုနှိပ်တာပြီးရင်ဘေးရခေါင်းလောင်းလေးကိုဖွင့်တာเนาะလက်မလေးလေးပေးတာကျွန်တော်ချက်တော်မိတ်ဆွေတို့ကိုစိတ်ချကျွန်တော်အကောင်းဆုံးဖွင့်ဝင်ခြင်းမှာအဆင်ပြေအောင်လို့အကောင်းဆုံးဝမ်းကျိန်းတစ်စုံနဲ့ main wall တင်ွက်ကလေးတွေကျွန်တော်ပြောပြမယ်เนาะကျွန်တော်ချက်တော်မိတ်ဆွေတို့ကတခါတည်းကဏ္ဍကိုမှတ်သွားကျွန်တော်ပြောပြမယ်เนาะမနေ့ဖန်ကျွန်တော်တို့တလင်းလာအဖွင့်နေ့အတွက်ကိုအကောင်းဆုံးကျွန်တော်တွက်လို့ရထားတဲ့ဝမ်းကျိန်းတစ်စုံက13ဆိုတဲ့ဝမ်းကျိန်းเนาะတစ်ပိုင်3ပိုင်ကိုကင်ပြီးတော့ဆော့ကျွန်တော်ချက်တော်မိတ်ဆွေတို့အားလုံးတစ်ပိုင်3ပိုင်ကမနေ့ဖန်ကျွန်တော်တို့တလင်းလာနေအဖွင့်နေမှာအားကောင်းတယ်เนาะတစ်ပိုင်3ပိုင်ကိုကင်ပြီးတော့ဆော့အဲ့ဒီမှာကျွန်တော်တို့တစ်နေရအကောင်းဆုံးကျွန်တော်3ွက်ထုတ်ပေးမယ်3နဲ့ကိုကျွန်တော်အကောင်းဆုံး3ွက်ကျွန်တော်ရွေးပေးမယ်เนาะကျွန်တော်ချက်တော်မိတ်ဆွေတွေကကဏ္ဍကိုတည်တည်ချာချာလိုက်မှတ်ပြီးတော့မနေ့ဖန်ကျွန်တော်တို့တလင်းလာနေမှာเนาะနေကုန်လိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတွေအားလုံးဖွင့်ဝင်ခြင်းအဆင်ပြေသွားအောင်လို့เนาะကျွန်တော်မိတ်ဆွေတွေအားလုံးကိုအခုလာမယ့်ဘွဲမှာကျွန်တော်เนาะဇာတို့ပတ်တီးနဲ့ဇာတို့မိုးကွက်မွေးကဏ္ဍရောအဆင်ပြေအောင်လုပ်ပေးမယ်တနေ့တာနေ့တိုင်းကဏ္ဍနေလေကျွန်တော်အဆင်ပြေအောင်လုပ်ပေးမယ်စိတ်ချကျွန်တော်မိတ်ဆွေတွေကျွန်တော်မိတ်ဆွေအဟောင်းတွေရောကျွန်တော်မိတ်ဆွေအစ်တွေရောအကောင်းဆုံးကျွန်တော်မိတ်ဆွေတွေတက်ကိုကျွန်တော်အကောင်းဆုံးအခုလောက်မှာပဲမှာเนาะအကောင်းဆုံးကြိုးစားပေးမယ်စိတ်ချကျွန်တော်မိတ်ဆွေတွေကဘာမှစိတ်တက်မကြနဲ့စိတ်တက်เนาะစိတ်တက်မကြနဲ့စိတ်မပြည့်နဲ့စိတ်ရမငယ်နဲ့ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်အကောင်းဆုံးကြိုးစားပေးမယ်เนาะအဲ့တော့ကျွန်တော်မိတ်ဆွေတွေအားလုံးပဲเนาะစိတ်တက်ကိုကြံ့ရခိုင်တာကျွန်တော်မိတ်ဆွေတွေကိုပြန်ရအောင်ကျွန်တော်ပြန်ကြိုးစားပေးမယ်เนาะဘာမှစိတ်တက်မကြနဲ့ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်ကျွန်တော်တစ်3-1ဆိုတဲ့ဝမ်းကျင်းကိုကင်ဆော့တစ်ပိုင်3ပိုင်နဲ့ကင်ဆော့အဲ့ဒီမှာကျွန်တော်တင့်နဲ့အကောင်းဆုံး3ခွက်ကတစ်တုံညာတစ်နှစ်တစ်ခွန်တစ်တုံညာတစ်နှစ်တစ်ခွန်3နဲ့အကောင်းဆုံး3ခွက်က3တုံညာ3နှစ်3ခွန်3တုံညာ3နှစ်3ခွန်တစ်ပိုင်3ပိုင်ကိုကင်ပြီးတော့ဆော့ကျွန်တော်ချက်တော်မိတ်ဆွေအားလုံးเนาะကျွန်တော်ထပ်ပြောပြမိမယ်မနေ့ဖန်ကျွန်တော်16ရက်9လပိုင်း2024တလင်းလာနေ့အကောင်းဆုံးတစ်3ဆိုတဲ့ဝမ်းကျင်းကိုကင်ပြီးတော့ဆော့တင့်နဲ့ပတ်သက်လို့တစ်တုံညာတစ်နှစ်တစ်ခွန်တစ်တုံညာတစ်နှစ်တစ်ခွန်အဲ3ခွက်ကိုတင်ဆော့3နဲ့ပတ်သက်လို့ရှိရင်3တုံညာ3နှစ်3ခွန်เนาะတစ်ပိုင်3ပိုင်တစ်သုံးဝမ်းကျင်ကိုကျွန်တော်တို့3ညာ2ခွန်3ညာ2ခွန်ဆိုတဲ့ကီးနဲ့ကျွန်တော်ကတ်ထားတာเนาะ3ညာ2ခွန်ကီးတစ်သုံးဝမ်းကျင်အဲ့တော့တစ်တုံညာ1နှစ်1ခွန်3နဲ့က3တုံညာ3နှစ်3ခွန်เนาะကျွန်တော်မိတ်ဆွေတွေအားလုံးကအကြိုက်တူရင်မနေ့ဖန်ကျွန်တော်တို့အဖွင့်နေမှာเนาะနေကုန်လိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတွေကျွန်တော်အကောင်းဆုံးအဆင်ပြေစေခြင်းလို့เนาะရစေခြင်းလို့စေတနာနဲ့ကျွန်တော်ပြောပြတာကျွန်တော်မိတ်ဆွေတွေအားလုံးပဲမနေ့ဖန်မှာကျွန်တော်အခုရွေးထုတ်ပြလိုက်တဲ့main or တင်ွက်တွေမိပြီးတော့ကျွန်တော်မိတ်ဆွေတွေအားလုံးမနေ့ဖန်16ရက်9လပိုင်း2024တလင်းလာနေ့အဖွင့်နေ့မှာအားလုံးအဆင်ပြေကြပါစေလို့ကျွန်တော်ချစ်မိတ်ဆွေတွေရဲ့ကိုကျော်ကြီးကစူပါเนาะဆူတောင်းပေးလိုက်တယ်ကျွန်တော်ချစ်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးအားလုံး